ီကနေ့ခင်မာတော့အိမ်တွင်းအလှဆင်တာတွေခက်စားခဲ့ပြီဖြစ်ပါတယ်။အိမ်တိမ်မှာအေကမ်းမှာဘလို့အသုံးဆောင်နေထားမယ်။မိမိအိမ်တန်ရှင်းလာပါတက်ရဖို့စနစ်တကျဘလို့တွေထားမယ်ဆိုတာလိုအပ်ပါတယ်။ pre work တွေကိုဘလို့တင်မျိုးတွေအသုံးပြုပြီးလုပ်တယ်ဆိုတာကတော့ရှားပါတက်တွေကိုအသုံးပြုပြီး pre work ပစ္စည်းတွေထုတ်လုပ်တဲ့ရွှေလန်းတက်နာမည်နဲ့ထုတ်လုပ်နေတဲ့ဥမြင့်သိန်းရဲ့ဘဝအတွေ့အကြုံတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဦးမြင့်သိန်းဟာဝန်ထမ်းမိသားစုကနေမွေးဖွားလာခဲ့သူဖြစ်ပြီးတော့သူကိုယ်တိုင်လည်းဝန်ထမ်းတဦးဖြစ်ပါတယ်။အန်ကယ်မင်္ဂလာပါရှင်။ဟုတ်ကဲ့မင်္ဂလာပါ။ရေဦးသောအနေနဲ့ပေါ့နော်အန်ကယ်ရဲ့နာမည်နဲ့အန်ကယ်လောက်ကန်နေတဲ့ကုမ္ပဏီနာမည်လေးမဲဆက်ပေးပါအောင်ရှင်။ကျွန်တော်နာမည်ကတော့ဦးမြင့်သိန်းပါ။လက်ရှိလောက်ကန်နေတဲ့ကုမ္ပဏီကတော့မဟာရွှေလန်းသစ္စာကုမ္ပဏီပါ။ဒါပေမဲ့လက်ရှိအဓိကကတော့ရက်တီနေကတော့ရွှေလန်းသစ်တင်မာပရိဘောကအနေနဲ့ပဲ။အဓိကကုမ္ပဏီရဲ့လုံငန်းခွဲတခုနဲ့ယက်တီထားပါတယ်။အရင်ဆုံးပေါ့နော်အန်ကယ်ရဲ့ဒီငယ်စဉ်ဘဝမှာအန်ကယ်မိသားစုနဲ့ဖက်သန်းခဲ့တယ်ပေါ့နော်အမှတ်တရလေးတွေပြောပြပေးပါရှင်။ကျွန်တော်ငယ်စဉ်ဘဝကတော့ကျွန်တော်မိသားစုကတော့အားလုံးပေါင်းမိသားစု9ယောက်ရှိပါတယ်။ကျွန်တော်ကတော့ယောက်ျားလေး4ယောက်မိန်းကလေး2ယောက်ရှိနေတယ်။ကျွန်တော်ကတော့ဒါဒုတိယသားအကြီးဆုံးပေါ့။ကျွန်တော်မိဘ2ပါးလုံးကတော့လက်ရှိအဖေကတော့ဦးအောင်ခင်တခွက်ကမှုအနေနဲ့ကျမကြီးထဏမှာတာဝန်ထမ်းဆောင်ပါတယ်။အမေကတော့ဒီဒေါက်ထေးသေးပါပြာဝိတ်နေတယ်မိခင်နဲ့ကလေးဆောင်ရွက်ရေးပေါ့ကျမကြီးထဏမှာပဲတာဝန်ထမ်းဆောင်ခဲ့ပါတယ်။ခုတော့မိဘနှစ်ပါးလုံးကတော့စုံပါသွားပါပြီကျွန်တော်အထက်ကဟိုအကိုကြီးလည်းဒီတက်မတော်မှာဒါထားသွားနေပဲဟိုကွက်လွန်သွားပါပြီဒီလက်ရှိကတော့ကျွန်တော်မိသားစုမှာတော့ကျွန်တော်အကြီးဆုံးပေါ့ကျွန်တော်ဒီညီမနှစ်ယောက်ကတော့လက်ရှိတစ်ယောက်ကတော့အိမ်တောင်နဲ့ပခုတ်ကူမှာတာဝန်ထမ်းဆောင်ပါတယ်ဦးမြင့်သိန်းဟာတစ်မျိုးစားပေါင်းထောင်ကျော်ရှိတဲ့အထက်ကမှရှားပါးတစ်မျိုးတွေကိုရွေးချယ်ပြီးထုတ်လုပ်နေတာဖြစ်ပါတယ်အန်ကယ်အနေနဲ့ပေါ့နော်ဒီတက်လုပ်ငန်းကိုဘယ်လောက်ကစတင်ပြီးတော့စိတ်ဝင်စားပြီးလာခဲ့ပါသလဲပြီးတော့နောက်ပြီးတော့ဒီလုပ်ငန်းကရောအန်ကယ်ရဲ့မိဘမျိုးရိုးစင်စံလောက်ကန်ခဲ့ရလားအန်ကယ်လက်ထက်မှာလောက်ကန်ခဲ့ရလားဆိုတာပြောပြပါအောင်ရှင်ကျွန်တော်ကတော့ဒီတက်လုပ်ငန်းကိုဒါဒုတိယအချိန်မြောက်ပေါ့နော်ဟိုစိတ်ဝင်စားပြီးစောင်းခဲ့တဲ့လုပ်ငန်းမှာတကယ်ကြတော့ကျွန်တော်ဝန်ထမ်းနေလာခဲ့တာပါလက်ရှိဝန်ထမ်းဘဝပဲကျင်လည်ပြီးတော့ဝန်ထမ်းဘဝပဲဖြတ်သန်းမယ်ပေါ့ဝန်ထမ်းနေပြီးတော့ရုံးထွက်ပြီးတော့ကိုယ်ပိုင်လုပ်ငန်းတစ်ခုလုပ်မယ်ဆိုရင်ရက်တည်ခဲ့ရင်ねဒီလုပ်ငန်းတစ်ခုစတင်ရွေးချယ်ပြီးစောင်းခဲ့တာပါဖြည့်ချရတဲ့အကြောင်းရင်းအားလည်းဒါတက်လုပ်ငန်းကိုစိတ်ဝင်စားလည်းပါပါတယ်။အဲအန်ကယ်ဒီလုပ်ကုန်မလုပ်ခင်တော့ကဒီပြပကိုပို့တဲ့ကုမ္ပဏီတစ်ခုမှာပဲဒီသမောတွေမှာတာဝန်ထမ်းဆောင်ခဲ့ပါတယ်။အဲဒီမှာတာဝန်ထမ်းဆောင်ရဒီသစ်တွေကိုဒီနိုင်ငံသားတွေက export လုပ်မယ်၊လာရွေးတယ်၊ reject လုပ်တယ်။အန်ကယ်တို့အစီမှာဒီသစ်လုံးတွေကိုလက်ပုံအစင်နဲ့ပေါ့။ဟိုရိုင်းရင်းပြောရတော့ဘေးဒုတ်ရောင်းလို့ရောင်းနေရတဲ့အစင်ကြီးကိုအန်ကယ်တို့ကမြင်ရတာစိတ်မကောင်းဘူး။အဲ့တော့တံမိုးမြင့်ထုတ်ကုန်ထူနဲ့လုပ်မယ်ဆိုတော့ရွေးချက်နဲ့အကယ်ဒီလုပ်ငန်းကိုရွေးချက်ခဲ့တာ။ဒါဆိုဒီလုပ်ငန်းကမိဘမျိုးလုပ်ငန်းမဟုတ်ဘဲနဲ့ကိုယ်ကိုယ်တိုင်ရွေးချက်ခဲ့တဲ့လုပ်ငန်းပေါ့နော်။ Pre Boga လုပ်ငန်းရှင်ဦးမြင့်သိန်းဟာသူကိုယ်တိုင်တော်ရဲမှာတွားရောက်ကရှားပါးတင်မျိုးစေ့တွေကိုရှာဖွေစုဆောင်ခဲ့ပါတယ်။လူမျိုးလုံငယ်လောက်ကန်တဲ့ခါမှာအန်ကယ်ကအထူးကြတာတစ်ခုကလေဒီရှားပါးတင်မျိုးစစ်တွေကိုဖော်ထုတ်ပြီးတော့ပြိဘောကပစ္စည်းထုတ်လုပ်တယ်ပေါ့နော်အန်ကယ်ဟောအဲ့ဒီရွေချက်လေးလည်းပြပြပြပါအောင်ရှင်ရှားပါးတဲ့တင်မျိုးစစ်တွေဖော်ထုတ်ရတဲ့ရွေချက်ကတော့အဓိကတော့အန်ကယ်တို့အစီမှာတင်မျိုးပေါင်းပေါ့နော်တထောင်ကျော်လောက်ရှိပါတယ်ဒါပေမဲ့လူတော်များသည့်တွေကတော့ဒီလူသည့်များတဲ့တင်မျိုးစစ်10မျိုးလောက်ပဲရှိပါတယ်ကျွန်ပင်ကရိုးအင်ကညင်ပတောက်တင်းဝင်တမလန့်ပေါ့အစားစီဖြစ်စီပေါ့ဒါပေမဲ့အန်ကယ်တို့အိန္ဒိယနိုင်ငံတွေမှာကြည့်မယ်ဆိုရင်ဒီတံမိုးရှိတဲ့တင်မျိုးစစ်တွေရဲ့စားရာဘာတို့ထီယူတို့အစားရှိတဲ့တစ်ပြော့တွေကိုတောင်းစီးပွားရေးတရအနေနဲ့အောင်မြင်အောင်နိုင်ငံတော်မှာလည်းဝင်ငွေတရအနေနဲ့အများကြီးနေနိုင်ကြဝင်ရအောင်ဆောင်ရွက်နိုင်ကြတာအဲ့ဒါကိုတွေ့ရတဲ့အန်ကယ်ကဘာဖြစ်ဖြစ်ဒီလိုတံမိုးမြင့်တဲ့တင်မျိုးစစ်တွေရဲ့အစားပေါ့အန်ကယ်တို့အစီမှာတင်မျိုးပေါင်းတစ်ထောင်ကျော်ရှိတဲ့ထဲကနေပြီးတော့နောက်လူသီနေတဲ့ရှားပါးတဲ့တင်မျိုးစစ်တွေဖော်ထုတ်ပြီးတော့စစ်ကွက်တစ်ခုကိုဆောင်ရွက်ပေးမယ်ဆိုရင်ပတ်ဝန်းကျင်ရဲ့ခရီးစနစ်ကိုလည်းပင်မျိုးစစ်တခုတည်းဖိသုံးနိုင်မယ်အစားပေါ့မျှခြေသုံးဆွဲခြင်းအပြင်လည်းတတော်တွေရဲ့တံပိုးတွေတက်လာမယ်ပြီးရင်ခုနပြောတဲ့ဒီမျိုးစစ်အစ်စ်တွေပေါ်ထွန်းခြင်းအပြင်လည်းဒီနိုင်ငံတော်ရဲ့ဝင်ငွေတရက်ကိုလည်းပို့ပြီးတော့တိုးဝါပြီးတော့ဒီသမျိုးစစ်တွေရှာဖွေပေးနိုင်မယ်ဆိုပြီးတော့ရွေးချက်နဲ့အန်ကယ်ကဆောင်ရွက်ခဲ့တယ်သူ့ရဲ့ pre boga ပစ္စည်းထုတ်လုပ်တဲ့ရှားပါးအစ်စ်တွေဟာတတော်ဌာနရဲ့ခွင့်ပြုချက်တွေနဲ့စမ်းသပ်ကာပြုလုပ်ထားတာဖြစ်ပါတယ်အကဲစီမှာတော့တင်မျိုးစိတ်ပေါင်းကိုလက်ရှိဖော်ထုတ်ထားတာပေါ့နော်ကျွန်ပင်ကရိုးအင်ကင်ဂျင်ဘရောက်မပါဘူးပေါ့
အခြားသိမျိုးစိတ်တွေကြီးရောစက်ချောင်မျိုးလောက်အငယ်ဖော်ထုတ်ထားပါတယ်အဲ့ဒီပစ္စည်းကနေပေါ့နော်ဘယ်လိုမျိုးပြိပေါ်ကပစ္စည်းထုတ်လုပ်နေတယ်လဲရှင်အငယ်တို့ကတော့အပိုင်းနှစ်ပိုင်းပေါ့တစ်ပိုင်းကတော့အော်တိုအင်ဒိုသုံးလို့ရတဲ့အပိုင်းလေးတွေပေါ့ဥပမာအပြင်မှာသုံးမယ်ဆိုရင်အပြင်ရဲ့ရာသီဥတွေမြတ်တာတဲ့ဥပန်လို့သိမျိုးစိတ်တွေအဲဆိုရင်သမောကြံကင်းနေသုံးမယ်ဆိုတော့သုံးလို
အပြင်အောက်တို့ဘက်မှာထားရင်ထားလို့ရတယ်အစ်မျိုးစိတ်တွေကိုအပြင်ပိုင်းသုံးတဲ့အစ်မျိုးအနေမှာထည့်သုံးမယ်အင်ဒိုဘက်မှာတော့ခုနပြောတဲ့ဒီရှစ်ခေါ်စကားဟိုလက်သေးပေါ့အစရှိတဲ့အစ်မျိုးစိတ်တွေကိုပဲအင်ဒိုဘက်မှာလည်းထည့်သုံးပါတယ်အကယ်လို့ကဘူပိုင်းထေသာထွက်တဲ့အစ်မျိုးစိတ်တွေပါကျန်တဲ့အစ်တွေရဲ့ဆိုင်အစ်မတန်းဝင်တဲ့အစ်မျိုးစိတ်တွေများပါတယ်ဒါကိုအကယ်လို့ကနီးပညာက
리가 안 그러지 안에 제가로 디야리오 니비냐리오 포도 나이무 안에라고. 그냥 디들이야 담보 내내 때 묘세 테마베 빠외내라고. 미다수 외내 락칸모 조사니야레 우미대하 뜻뢰 장고 릴라니레도 두우레 펴바레. แกยวนอกุละชิวนอมีตาซูบาลิเลยไม่อยากฟังแกอังแกมีตาซูก็รอละชิก็รอโหมีตาซูเลี้ยออกไปแกเมียมีก็รอดอเททิเมที่ชิมีตาอัฐกะเนี่ยมาเวทะนั้นจองตาวินอทั้นส่งมาอังแกตาก็รอละชิดีไหลตานิเมียตึกตัวก็เวที่บีเซเว่นเนี่ยก็จองปีตัวไปอลุขวินวินได้ไปตะมีก็รอซีไว้ตึกตัวก็เวจองปีตัวไปอะแล้วอารมณ์ก็รอตาตะมีเนี่ยปะทะลุชิเนาะเลลุไล่ออกไป เออตรุโลโลตรุโลกายไหนมีอังเกอโลก็รอกุเจดีสวยมีตาสุอถิจีโบตรุโลอยู่อ่ะบ่าวสวยโหบ่าวมีเนี่ยโหปะลุเปียวเนี่ยสายเสียเลยสวยโกสาวโตยองอาวุธตะโกบ่เลยตะคาลิอังเกเปลี่ยนลายงวยจีบ่มาล่ะติตู่สายไปเมือสุปาล่ะเดี๋ยวเองอ่ะตะคาลิเปียวเลยปาละซีไว้ลงมาล่ะปาลุคอมเลยตุ๊ดีนาลงไปแล้วเวยัดดีซ้อมมาล่ะบ่ทําไมอังเกโลโลก็เลยเอาไม่ลงเลยไม่อยากเลยทีเตียวเมือสิดิโกไรเทเรวินโกโกไรนอมตะเยตุนเมียเอาไปโลชะเปียมา โกแลนตี้โบเดอังเกโลว่าเทเรวินตั้วอะเทเรวินจี้อะเนาะสุดทีติกโกลุ่ยเนาะละตะมาโหเยบอท้วยเองบลูสิเลยพี่ดีติกเกเปียงเลยอ่ะบลูสิเลยไอ้เฉยกันเฉ็ดดิอังเกโลว่าชูอ่ะเราเออไอ้โกลุ่ยเดะลงงานโหตองโกยงจีไม่ใช่บลูก็บลูใช่เปียถ้าอย่างเราอังเกก็บอกเลยถ้าเค้าเนี่ยดิเป็นเดียวโกไข่ไล่บาล่ะบ่ถ้าดีติเมียวโหตูมาไม่ติดแกซะตูบลูก็ตั้วใช่เปียเออังเกเดียวเผยใช่เปียอ่ะสิถ้าอย่างอังเกโลว่าเราคนไหนบ่รู้บ่ โอ้พอลงกันเนาะเปียเนาะชื่อด้านเนี่ยตะกันนอกด้านตะกันบ่โหลไว้ตะคาลิโกว่าเส้นพันบ่อังเกโลว่าโหลยัดดีอ่ะเราถ้าดีติเมียวเสร็จดีเฮาชาพวยอ่ะได้ทุกข์บ่ทําไมอังเกโลจินได้บ่เลยโกยงจีได้หาโกยวยได้หาทุกข์ไข่มาเสร็จไปยัดดีตัวมาบ่อ่ะคุณเมียวเนาะที่ชาว่าติเมียวเสร็จดีโกที่ชินัยโมอังเกนี่เนี่ยดีลาเกย่าได้อปายนี่โจซ่าอัธเข้ามาอปายนี่เป็นแม้เกย่าได้อปายนี่ชินัยเปียๆไปบ่าวชิอังเกโลว่าโหลดีหาโหชาพวยพอล
ဒီတဲ့မျိုးစိတ်တွေကိုအန်ကယ်လို့ရှိမှာတဲ့မျိုးစိတ်တွေတော့ဆက်မှုတဲ့ကာလရှိကြမှုမှာဘယ်လိုပြောင်းလဲရှိလဲပေါ့ဒီသက်ကန်နေပေါ်မှာအန်ကယ်လို့သွားမေးရတယ်နောက်တစ်ခုကအဲ့ဒီတဲ့မျိုးစိတ်တွေကိုအန်ကယ်လို့ကနေပြီးတော့စုဆောင်ပြီးတော့ဒီရေစင်းမှာရှိတဲ့တော်တော်တွေနဲ့ထဏာကိုအန်ကယ်လို့ကပို့ပေးပါတယ်ပို့ပေးတဲ့အခါဒီတဲ့မျိုးစိတ်တွေကိုစမ်းတက်တဲ့အခါမှာဒီတဲ့မ
ဥပန်တို့ကတော်တို့ဟာတုံဆွဲတဲ့နေသူမျိုးစေ့တွေဖြစ်တဲ့အကြောင်းစာတန်းတစ်ခုလည်းဖတ်ပြီးပါတယ်ကျုံးနဲ့ဒီတန်းအတူနှီးပါလောက်ကောင်းတဲ့သူမျိုးစေ့တွေရှိနေအောင်တွေ့ရတယ်တစ်ဆိုရာလူတွေနဲ့ထိတွေ့ဖို့အကောင်းဆုံးပစ္စည်းလို့ဆိုတဲ့ဥမျက်သိန်းဟာတစ်တွေနဲ့ပြုလုပ်ထားတဲ့ pre-war ကပစ္စည်းတွေကိုအသုံးပြုတဲ့အခါအကျိုးရှိရလို့ဆိုပါတယ်ဘယ်လိုမျိုးပေါ့နော်တစ်လုပ်ငန်းလုပ်ကင်ဖို့အတွက်ကြတော့တစ်တော်ဌာနနဲ့ဘယ်လိုမျိုးခွင့်ပြုချက်ယူပါလဲရှင်အငယ်တို့ကတော့လူတည်နေတဲ့တွေတုံးတယ်ဆိုတော့တစ်တော်ဌာနကလည်းအငယ်လုပ်ငန်းပေါ်မှာတော့အားပေးပါတယ်လက်ရှိအငယ်တို့ကဒီတစ်တော်သူတွေနာမှာရှိတဲ့ဒီအဖာရင်းကညှို့မှုပေါ့အဖွဲတွေကိုအငယ်တို့ကသွားပြီးတော့တွေ့တယ်ပြီးရင်အငယ်တို့ကတစ်တော်ဌာနကနေပြီးတော့ညွှန်ကြားရေးမှုရဲ့လမ်းညွှန်ချက်နဲ့ဝန်ထမ်းတွေပေးတယ်ဒီဝန်ထမ်းတွေနဲ့အတူတူအငယ်တို့ကအတူတူတွဲပြီးတော့လုပ်လုပ်တယ်ပြီးရင်ဒီသေမျိုးစစ်တွေရရှိဖို့အတွက်ကိုတရားဝင်ပေါ့လက်ရှိဒီသေမျိုးစစ်တွေကသုံးဆဲလို့အတွက်ကိုတင့်တော်ပါတယ်အဲ့ဒီတော့ဒီမျိုးစေ့တွေကိုအငယ်တို့တီးကြအစီအစဉ်တစ်ခုအနေနဲ့ထုတ်လုပ်ပြီးတော့ရောင်းချပေးလို့လေအငယ်တို့ကဟိုတရားဝင်စတင်ထားတယ်ပေါ့တင်ထားတဲ့အတွက်လည်းလက်ရှိဒီတင်မျိုးစေ့တွေတွင်ကျရရှိလာဖို့လေ
တော့ထဏလေအကေဦးနဲ့ပူပေါင်းဆောင်ရဖို့အတွက်ကိုအစင်းသိရှိပါတယ်။ရှာပါသမျိုးစက်တွေရဲ့ဟိုလူတွေအတွက်အသုံးဝင်မဲ့အကျိုးအာနိသင်တယ်ကိုလည်းပြပြပေးပါအောင်ရှင့်။အသုံးဝင်မလဲဆိုရင်နှစ်ပိုင်းရှိတယ်။ဒီကတကယ်တမ်းကြီးကတော့လက်ရှိကိုမှရှိတဲ့အရေးမြစ်ကိုတကယ်သုံးဆွဲနိုင်တဲ့လူတွေစီပို့ပြီးတော့ဟိုသုံးဆွဲဖို့မသင့်တော်တဲ့ပလတ်စတစ်တွေဖိုက်ပါတွေဒီဟာတွေပဲခန္ဓာကိ
ဒီကတော့အခြေတယ်ပတ်ဝန်းကျင်ကိုကာဗွန်ပညာအစထိသိမ်းမှုရှိတယ်။အောက်ဆီဂျင်ကိုလည်းဒါလက်ဆက်တဲ့အနေအထားဖြစ်အောင်ဆောင်ရွက်ပေးနိုင်တယ်။အဲ့တွေ့တည်ရလူရဲခန္ဓာကိုယ်နဲ့ထိတွေ့ရအကောင်းဆုံးပါပဲ။ဥပမာတက်ကိုထိရပြီးပူတဲ့ချိန်မှာအေးရတဲ့ကိုပေးနိုင်တယ်။အေးရတဲ့ချိန်မှာတက်ကပူတဲ့ကိုပြန်ပေးနိုင်တယ်။ဒါကြောင့်ခန္ဓာကိုယ်နဲ့ထိတွေ့ဖို့ကဒီတက်တည်ရ
ကိုယ်ကိုယ်ပစ္စည်းတန်ဖိုးကဒီပစ္စည်းနဲ့အရေးသွေးမတူတော့ကိုယ်တုံးနှံတဲ့တန်ဖိုးပမာဏအရအရန်ကွာချသွားတဲ့အတွက်သုံးဆွဲတဲ့နေပေါ့အများပြည်သူထိတွေ့သုံးဆွဲနိုင်တဲ့နေတာဖြစ်လာမယ်ဒါကြောင့်ဒါကိုကျေပြန့်သုံးဆွဲဖို့ဆိုတော့ဒါအငယ်တယောက်တည်းဆောင်ရွက်နေလို့မရဘူးပေါ့ကိုယ်လိုပဲဆောင်ရွက်နေတဲ့လုပ်ငန်းရှင်တွေလိုပါတယ်ပြီးရင်ဒါကိုသုံးဆွဲဖို့အတွက်ကိုလည်းယ
ရွှေလန်းသစ်ကနေထလုပ်တဲ့ pre-boga တွေကတော့အခြားသစ်မျိုးစေ့တွေနဲ့အသုံးပြုထားတဲ့အပြင်သစ်အမျိုးအစား16မျိုးနဲ့ထုတ်လုပ်ထားတာဖြစ်ပါတယ်ချိုးဟာတွေကြတော့ဟိုသုံးဆွဲကျင်တိုင်းသုံးဆွဲလို့မရအောင်ဥပမာလိတ်သေးလို့ဟာမျိုးဆိုရင်ဒါရှားတယ်သုံးဆွဲမယ်ဆိုလည်းသုံးဆွဲနိုင်မို့လားအရန်ခဲရင်တယ်သူ့ရဲ့အစ်ကတတော်လုံးပေါင်းနှစ်ပေသုံးပေရအောင်မလိုတဲ့အတွက်အဲ့တော့အဲ့အပင်မျိုးကိုကြတော့တံမိုးတစ်ခုနေထားပြီးတော့ပဲအငယ်တော့ကတကယ်အသုံးတဲ့တံမိုးနေရာမှာဂျာညပြီးသုံးဆွဲတာမျိုးပေါ့သူတစ်မျိုးတည်းကိုသုံးတာမျိုးမဖြစ်ဘဲနဲ့ဆောင်ရွက်ပေးတာပေါ့အဲ့ဒါတော့ဒီလိတ်သေးပိုင်းဆိုင်ရာပေါ့အခြားအောက်ချင်းစာလို့စကားရှစ်ခေါ်ဒီဟာတွေကတော့အကယ်လို့အနေနဲ့သုံးတဲ့အခါမှာရှစ်ခေါ်လို့ဟာမျိုးဆိုရင် BO သုံးမဲ့အစားဒီ garden furniture တို့ဟာမျိုးတွေခုံတွေစပွဲတွေသုံးမဲ့ဆိုရင်သုံးလို့ရပါတယ် BO မှာဆိုရင်တော့သုံးမဲ့ဆိုရင်တော့စကားသားလို့ဟာမျိုးတင်မင်းလို့ဟာမျိုးနောက်မှန်သင်းလို့တင်မျိုးဒီစီမျိုးတွေကတော့ပို့ပြီးတော့ဒီအကယ်လို့ခေါ်ရသစ်ကြောညိနေတာပေါ့ညိနေတဲ့ဒီသစ်တွေကိုပြဆက်ပြီးသုံးရမယ့်ဟာတွေအားလုံးမှာ BO တွေကျန်တဲ့ဒီရှုပ်ကိတွေမှာဆိုရင်ဒါတွေပဲသုံးဆက်တယ်ဒါပေမဲ့အငယ်အမြင်ပြောတော့ဘယ်သိမှဆိုရင်တော့ငွေရှာပေါ့တစ်မှာရင်ငွေရှိတယ်ပေါ့ဒီရင်ငွေကိုထုတ်ပြီးတော့စောင်းရမယ်ဆိုရင်အငယ်တို့ဒီမှာလူမျိုးတွေတော်များပြောတယ်ပေါ့တစ်ကိုပေါင်းတာပေါ့အမှန်တော့ပေါင်းတာတော့မဟုတ်ပေါ့ဒါတွေကဘာလုပ်တာလဲဆိုရင်တစ်မှာဘာတွေရင်ငွေကိုထုတ်ပြစ်တာပေါ့အဲ့တော့ငွေရှာကွန်တက်ကိုညှိယူတာပေါ့အပြင်ရဲ့ရာသီဥတုအခြေတော်မူတည်ပြီးတော့ပြောင်းလိုက်အနည်းဆုံးတစ်သားတစ်ခုကိုအငယ်တို့ဒေတာနဲ့ဆိုရင်တိုက်ပြင်းနဲ့ဆိုရင်15လောက်ထိကိုရှော့ချမယ်ဆိုရင်တော့ဘယ်သိမှဆိုရင်ဟိုငြိမ်သက်တယ်ပေါ့နော်အပြောင်းလဲမရှိဘူးသုံးဆွဲတင်ပါတယ်အင်္ဂလိပ်ပစ္စည်းတွေကထုတ်ပြီးမယ်ကျွန်းနဲ့ပဲထုတ်ထုတ်တက်မာနဲ့ပဲထုတ်ထုတ်ဒီလက်ရှိထုတ်လို့မှုဈေးကတော့အတူတူပဲလက်သမားတော်များဆိုရင်အခြားတက်နဲ့ထုတ်မယ်ဆိုရင်ပိုတော့ဈေးကိုလုံချင်သေးတယ်ဘာလို့လဲဆိုရင်ကျိုးမဲ့ကင်စားရှိတဲ့လက်သမားကျိုးမဲ့ကင်ကျင်တယ်အခြားတက်ကိုကင်ရင်တို့ကစောက်တုံးနဲ့လွှတ်တုံးနဲ့ဒါမျိုးကြီးလာတော့ဒါပေမဲ့အင်္ဂလိပ်ကစပိုင်းဆိုင်ရာထည့်သုံးပေးပါဒီသစ်တွေသုံးမယ်ဆိုရင်အခုမြင်တွေ့ရတဲ့ pre-boga ပစ္စည်းတွေကတော့လိတ်သေးနဲ့ပြုလုပ်ထားတဲ့ထိုင်ကုန်သစ်မြစ်စုံတွေနဲ့ပြုလုပ်ထားတဲ့ဒန်း၊စတီး၊သပွဲ၊ကလထိုင်အမျိုးအစားများစွာပြုလုပ်တာဖြစ်ပါတယ် pre-boga ပစ္စည်းတစ်ခုထောင်းနိုင်ဖို့အတွက်ပေါ့နော်ဒီကုံချမ်းရှာဖွေရဲ့အဆင့်ကနေပြီးတော့ကုံကျော်ဖြစ်လာတဲ့အထိကောအချိန်ဘယ်လောက်ထိယူရလဲတကယ်ကောင်းမွန်တဲ့ pre-boga ပစ္စည်းတစ်ခုကိုထုတ်ချင်တယ်ဆိုရင်တော့အနည်းဆုံးတစ်လလောက်တော့အချိန်ပေးရပါတယ်ဘာလို့လဲဆိုရင်ဒီသစ်တွေကိုအကယ်တော့ treatment လုပ်မယ်ဒီပိုးတက်တာတွေပါလေလုပ်မယ်ပြီးရင်အငယ်တို့ဒီကောင်ကိုခုနပြောတဲ့မွိုက်ရှာပေါ့ဒီပေါင်ကန်တွေကိုပို့တာပေါ့အဲ့ဒါလည်းအနည်းဆုံးအချိန်က10ရက်လောက်ပေးရ10ရက်ပြီးရင်ချောတဲ့ထုတ်ဖို့အတွက်ကတော့ရက်ကတော့10ရက်လောက်ဆိုပြီးပါအဲ့တော့ဒီလောက်ရတဲ့အပိုင်းတွေကဘာတွေကွာလဲဆိုရင်အခုလက်ရှိဖြစ်နေတာအငယ်တို့ကတင်တာတွေမှာအငယ်တို့ဘလောက်ပဲပရိဘောကလှုပ်ချင်လှုပ်ချင်ဝင်ဆွဲတဲ့အခါမှာတစ်လုံးကိုပဲဆွဲလို့ရတယ်ဒါအငယ်တို့လက်ရှိပရိဘောကလူတန်းစားတွေတော်များမှာတစ်ဆက်ဆိုတာမရှိဘူးခုနပြောတဲ့မွိုက်ရှာချဖို့ဆက်ယုံမရှိဘူးအဲ့တည်းဘာပဲလှုပ်လှုပ်ကြိုင်ကြိုင်ကိုကတခြားဆက်ယုံပိုင်ရှင်တွေကိုပြန်အားကိုးနေရတဲ့အတွက်သူတို့အားလက်တဲ့အချိန်မှာပါထက်သွင်းပြီးတော့စဉ်းစားပြေးတာဆိုတော့အငယ်တို့မှာအဲ့ဒီအခက်အခဲတွေတော့အများကြီးရှိပါ
ဒီလိုပေါ့နော်ရှားပါးအသိမျိုးစိတ်တွေဒီပြိပေါ်ကပစ္စည်းတွေပေါ့နော်ဒီဟိုရှောင်းတန်းဈေးကွက်မှာပေါ့နော်ရှောင်းတန်းတင်ကျလာအောင်ဟိုဘယ်လိုမျိုးလုပ်ဆောင်တင်တယ်လဲအငယ်တို့ကတော့အခုလောဆယ်ကတော့ဒီပြဝဲရင်မှာတော့တောက်ချောက်အသိပေးနေပါလေဒါပြဝဲရင်မှာဆိုရင်အငယ်တို့ဆိုရင်ဒီဟာတွေကရောင်းချဖို့တခုတွေမဟုတ်ဘူးပေါ့နော်အငယ်တို့ရဲ့အကျိုးအမြတ်ကအသိပေးလို့တော်များလက်ခံလာတယ်ဆိ
ဟိုသူတို့ကိုယ်တိုင်ကစာပါဝင်သုံးဆွဲဖို့ပြီးရင်အများပြည်သူကလည်းဒီသစ်တွေဟာဘာပဲဖြစ်ဖြစ်ချားနိုင်ငံတက်ပြော်တွေသုံးမယ်ဆိုတာရာဘာတို့ဘာတို့အစားပေါ့ဒီလိုတက်မာတွေကိုသုံးမယ်ဆိုရင်လည်းသုံးဆွဲတဲ့နာကိုလည်းရုံကြီးလက်ခံပေးဖို့တကယ်ကိုအငယ်တို့ကတော့ဒါတွေကိုစဉ်းစားမပြစေခွက်ထဲကိုပြောက်ွက်တွေပါထည့်သွင်းပေးမယ်တော်တော်များများပေါ့နော်လက်ခံလာတဲ့ရောင်းတန်းဝင်တဲ့စိုက်တ
ရုပ်ကြည်မှုစွာတစ်ခါနာမည်နဲ့ပဲဆိုင်တာ။ဒီလုပ်ငန်းကိုတွင်ကျရဲ့လူသိများလာဖို့ရဲ့တွင်ကျသုံးဆဲဖို့အတွက်ဆိုရင်တော့အကဲလို့လုပ်နေတဲ့လုပ်ငန်းသူတွေလူတွေတော်များများထားကိုထည့်သွင်းပြီးတော့အလုပ်လုပ်လာမယ်။တွင်ကျအောင်လည်းရောင်းချလာနိုင်မယ်ဆိုရင်တော့ဘာပဲဖြစ်ဖြစ်ဒီလက်ကျပြန်တဲ့စီးပွဲတစ်ခုတော့ဖြစ်လာမှာပါ။ဟုတ်ကဲ့ပါရှင်။ လူတည်နေတိုင်းတမုံမနေဘူးဆိုရဲအုံမြင့်သိဟောင်းကတ္တမာတွေနေနဲ့မိမိတို့အုံနဲ့ပစ္စည်းကိုအစွဲလဲမထားဖို့လိုရလို့ဆိုပါတယ်မြန်မာနိုင်ငံမှာခုနအငယ်ပြောခဲ့သလိုပေါ့နော်တင်မျိုးစိတ်ပါများစွာရှိရဲဒါမဲ့လူတွေသိတာကတော့ကျုံပြင်ကလို့စတဲ့စိတ်မျိုးလောက်ပဲသိရပေါ့နော်အခုလိုမျိုးဒီလူတည်နေတဲ့တင်မျိုးစိတ်တွေဒီတင့်မာတွေကိုလူတွေပို့ပြီးတော့သိရှိလာအောင်ပို့ပြီးတော့အသုံးတွင်ကြလာအောင
ဒီအဲ့အင်းနဲ့ကျုံးကြတဲ့အဲ့အချင်းနဲ့ပေါ့ဒါရီကအငယ်အမြင်ပြောရရင်တော့ဒီတမျိုးစစ်တွေလည်းရှားလည်းရှားတယ်တံမိုးလည်းမြင့်နေပြီဆိုရင်ဒီတံမိုးမြင့်တဲ့ပစ္စည်းတွေကိုဒီတဲ့တံမိုးမြင့်အောင်ပဲလုပ်လို့ပြီးတော့အခြားလူတည်နေပြီးတော့ဒီတံမိုးအနေနဲ့အသုံးမတင်နိုင်တဲ့တမျိုးစစ်တွေကိုထည့်သုံးမယ်ဆိုရင်တိကျက်ကလူသားသားမကြီးသုံးလနိုင်မယ်ပေါ့ဆိုလည်းတော့ကျွန်တော်တန်ကိုအ
ဒီလိုပဲအင်ဂျင်နီယာလိုပဲဖွဲ့ထုတ်မယ်ဆိုရင်ငါးစိန်လောက်နဲ့လည်းရောင်းချပြီးလို့ရတယ်လူတန်းစားမရွေးတဲ့အတုံးတိုင်းပဲလက်ရှိအသိမျိုးစိတ်တွေကိုလည်းမျှချပြီးတုံးဆက်ခြင်းအပြင်လည်းဒီခရီးဆက်နှစ်ကိုထိသိမ်းရရတယ်တော်တော်တန်ဖိုးလည်းထိသိမ်းရရတယ်အုံမြင့်သိဟာတစ်ပင်မခုတ်ပဲငွေဝင်နိုင်မဲ့နီးလန်းတွေကိုစဉ်းစားထားတဲ့သူလည်းဖြစ်ပါတယ်ဒီတိမျိုးစိတ်တွေကအင်္ဂလိပ
ကျွန်တော်တို့ကအခုပေးတယ်အငယ်တို့တမ်းပြီမှာဟုတ်တက်ကနော်လို့ကြီးနဲ့အကြောင်းပြရဆိုအငယ်သိလောက်ကတော့ငားရောက်လောက်ပဲရှိတယ်တကယ်ကျတော့အငယ်တို့ကအရင်မြစ်တွေရှိတယ်ဒါပေမဲ့ဒါနဲ့ပတ်သက်လို့ ရဲ့ဒီသားတွေကထူကြမှုတွေကတိဘိုတကခုနပြောတဲ့ဝုတက်နိုလော်ဂျီလိုပညာရေးလိုတယ်ဒီပညာတွေလည်းဖြန့်ဝေပေးလို့လိုတယ်ပူပန်းထေသာတော်တော်ကြီးကိုမထိသေးခုနပြောရာသီဥပြည့်ရွေးမှုတွေနှီးပြုတ်စုံတဲ့ဒါအငယ်တို့နိုင်ငံနဲ့ခံစားနေရတယ်ဘေးပတ်ဝန်းကျင်နိုင်ငံနဲ့ခံစားနေရတယ်ဒါတွေကဘာလဲဆိုရင်ဒီပူပန်းထေသာမှာထွက်နေတဲ့တစ်ကောင်းဝါးကောင်းတွေကိုတော်တော်များများပြုံးနေမှုတွေများလာတဲ့အ
ဒီလုပ်ငန်းကိုဒါရွေးချယ်ထားတာကိုအကယ်ရတော့ဟိုကျင်းတဲ့ပြီးရင်အကယ်ကိုရင်တော့ဘာပဲဖြစ်ဖြစ်တဘာဝနဲ့လိုက်ရောညီတွေအောင်ပဲအကယ်ကနေရတဲ့တော်တော်တောင်းနေမှာပဲဟိုဘယ်လိုပြောရမလဲတွားရတာပို့ပြီးတော့မွန်ကျက်တဲ့တန်တွေကိုခံစားရရောပါတယ်ပေါ့ပြီးရင်အကယ်ရွေးချယ်ထားတာရှိတယ်အကယ်တို့ကဘာပဲဖြစ်ဖြစ်ဒီလုပ်ကြီးကိုလုပ်မယ်ဆိုတော့ဒီလုပ်ငန်းကိုဒါရွေးချယ်ထားတာကိုအကယ်ကတော့ဟိုကျင်းတဲ့ပြီးရင်အကယ်ကိုယ်တိုင်တော်ရဲ့ထူးခြားမှုသဘောတဘာဝလည်းအကယ်ကိုယ်တိုင်ဆင်ပြီးလေ့လာတယ်တော်ရဲသွားခဲ့ရတဲ့သူ့ရဲ့အတွေ့အကြုံတွေကိုလည်းအခုလိုပဲမျှဝေခဲ့ပါတယ်
ကိုယ်တိုင်လည်းပေါ့နော်ဒီလိုရှားပါးသစ်မျိုးစိတ်ကိုရှားဖွေရတာပေါ့နော်ဟုတ်သဘောကျတယ်ပေါ့နော်ဟောသနာပါရဲ့ဆိုတော့လေအငယ်အနေနဲ့ဒီရှားပါးသစ်မျိုးစိတ်တွေကိုရှားဖွေခဲ့ရတဲ့အပိုင်းဒီပေါ့နော်အငယ်အတွေ့အကြုံတွေလည်းမျှဝေပါအငယ်အငယ်ကတော့သစ်မျိုးစိတ်တွေပေါ့တဲ့နေရာတွေကလည်းတချို့နေရာတွေဆိုရင်ဟိုတောတောင်ထူတတ်မှုရှိတယ်ပြီးရင်တောတန်းရုံဒီနေမီအေးချမ်းသာမှုမရှိတဲ
ဒီတကယ်ကြွညင်းနေဟိုဘောဒီစစ်နေပတ်သက်တဲ့ပုံကိုယ်ရအငယ်တော့ရင်ရှားရတယ်ရှားပြီးသူတို့ခါကျုံးရဲ့တရားနေနဲ့ဟိုဘောဒီစစ်နေပတ်သက်တဲ့ပုံကိုယ်ရအငယ်တော့ရင်ရှားရတယ်ရှားပြီးသူတို့ခါကျုံးရဲ့တရားနေနဲ့အငယ်တော့ရင်သူတို့ပြေးမယ်ပြေးပြီးတော့အိုက်တော်ကိုဝင်မယ်ဝင်ပြီးရတယ်အဲ့ဒီမျိုးစိတ်လက်ကိုအငယ်တော့ရှားတယ်ရှားတဲ့အခါမှာအခက်ခဲတွေရောအများကြီးပေါ့ဒီတော်တော်တ
ဒီလောက်ကိုလုံမယ်ဆိုရဲရွေးချက်ရှိတဲ့အတွက်ဖြစ်အောင်ပေါ့နော်ဆောင်ရွက်နိုင်ခဲ့ပါတယ်အခုဆိုတင်မျိုးစိတ်တော်များလည်းအံကဲတို့တွေ့ပြီးပါပြီအခုဆိုရှားပါးတဲ့တင်မျိုးစိတ်တစ်ခုရှိရဲ့လက်သေးနဲ့ပတ်သက်လို့လည်းအံကဲတို့အပင်ပေါက်ရအောင်ရှားခဲ့ပြီးပြီဒီတင်ပြင်းမျိုးရင်းဟာဘာမျိုးရင်းလဲသူ့ရဲ့မိသားစုဟာဘယ်မိသားစုတွေပါလဲဆိုတော့အံကဲတို့ဒီအရာတွေကိုတော်တော်ရအောင်
ရဲ့သူနေပါတဲ့အတွက်ကိဟစနစ်ကိုထိန်းသိမ်းမှုလိုအပ်တယ်လို့ဆိုပါတယ်ဒီပြည်ရင်းဈေးကွက်အပြင်ပေါ့နော်ပြပဈေးကွက်ထိထိုးဖောက်နိုင်မှုအတွက်ကောဘာတွေလိုအပ်ပြပဈေးကွက်ကတော့စိတ်ဝင်စားပါတယ်ဒီသစ်တွေပေါ့မှာဒါပေမဲ့အငယ်ပြောလို့ပြောရတော့ဒီစီမျိုးစိတ်တွေကရှားပါတယ်တကယ်တမ်းအလွယ်ကူထုတ်လို့မရအောင်မာလူတော်များကကျုံးကိုပဲအသုံးပြုတယ်ကျုံးကိုပဲထုတ်တယ်ကျုံးကိုပဲပြန်ဆိုင်တယ်ဒီစီမျိုးစိတ်တွေပေါ့မှာခုနကပြောလို့တကယ်ကိုအရေးကြီးလို့လုပ်ပြီးတော့ဟိုဆိုင်ကြလည်းမရှိဘူးထုတ်လာလည်းမရှိဘူးကျုံးနေပင်ထုတ်လို့တသိန်းကြမယ်ခုတ်လို့တသိန်းကုန်မယ်ဆိုရင်အခြားသစ်ပင်ခုတ်လဲဒီတိုင်းပဲကြတာပဲဒါပေမဲ့ရောင်းရတဲ့နှုံတိုင်းကြီးကွာသွားပြီအဲ့ဒီတွေကိုတော်များကဒီသိမျိုးစိတ်တွေကိုထုတ်လို့မှာအရန်အားနေပါဒီသိမျိုးတွေကလည်းထူးခြားမှုကအင်္ဂေတို့ရဲ့ရှင်မြေသဘာဝကိုတံမိုးမြင့်တဲ့တစ်တွေကိုတော့ပေါ်မများကျွန်းဆိုလဲဒါကျွန်းတော်ကြီးအင်းဆိုလဲအင်းကရင်တော်ကြီးပေါ့ဒါပေမဲ့ဒီလူတင်တဲ့သိမျိုးစိတ်တွေကျရောနှောပောက်ရောက်မှုပဲရှိသူတော်လဲပောက်ရောက်မှုမရှိဘူးဒါကလည်းထူးခြားမှုတစ်ခုပေါ့အဲ့တော့ဒီအပင်တွေကနေထွက်လာတဲ့သိမျိုးစိတ်တွေကိုပဲရွေးချယ်ပြီးတော့အင်္ဂေတို့ကသုံးဆွဲရတဲ့အတွက်ဈေးကွက်တစ်ခုတင်မယ်ဆိုရင်ခက်ခဲရှိဆိုတော့အင်္ဂလိပ်ဆိုပြဝဲနေမှာပြရတယ်နိုင်ငံသားဘိုင်ယာတော်များကစိတ်ဝင်စားတယ်ဒါပေမဲ့တကယ်ရောင်းချပေးနိုင်မှုကအင်္ဂလိပ်မှာဒီလိုတင်မျိုးစိတ်တွေကိုဟိုပေါ်ပေါ်များလက်ရှိမရနိုင်ဘူးအဲ့တော့ဒါတွေအားလုံးလည်းအင်္ဂလိပ်အခုတတော်ထဏတော်လည်းမြန်မာတက်လုံကလည်းတင်ပြထားပါတယ်အဓိကတော့လက်ရှိဒီတာဝန်ရှိတဲ့ဝန်ကြီးဌာနအနေနဲ့ပူးပေါင်းဆောင်ရွက်မှာသာဒီလုံငန်းပို့ပြီးတွင်ကျဲရှိလာမယ်ရှားပါတင်မျိုးစိတ်တွေကရောမြန်မာနိုင်ငံရဲ့ဘယ်နေရာတွေမှာအများဆုံးတွေ့ရလဲနေဆက်ဒီမှာပေါက်နေရများတယ်ပေါ့ဥပမာကချင်မှာဆိုလဲခုနပြောတဲ့တမလန်ပတောက်ဒါကြောင့်လဲကချင်မှာဆိုရင်တရုတ်ပြည်နယ်ပြဿနာလေးတွေရှိပြီးတော့အများကြီးခိုးထုတ်ခံနေရတာခုနပြောတဲ့လိပ်သွဲလို့ဟာမျိုးဆိုလဲဒီယူရီးယားနေဆက်ပေါ့ဒီတင်နာကြီးဘက်မှာပဲရှိတယ်အဲ့တော့အင်္ဂလိပ်စီမှာရှိတဲ့တင်မျိုးစိတ်တွေကဒေသလိုက်တော့အသုံးများတယ်ရန်ကုန်မှာကြတော့ကျွန်းကလွှဲရင်ပတောက်ကလွှဲရင်တော်များမသုံးရအောင်အဲ့တော့ဒီလိုလူတည်နေပြီးတော့ရှားပါတဲ့တင်မျိုးစိတ်တွေကအကြောင်းမျိုးနဲ့ဆိုရင်ဟိုဘက်နိုင်ငံနဲ့ရောက်သွားတာပဲဗျာတံပိုးတစ်ခုအနေနဲ့တော့ရရင်ရမယ်ငွေကြေးရဒါပေမဲ့ခရီးစနစ်ကိုထိန်းရတော့မရဘူးပေါ့သစ်ပင်နေမှာလဲသူ့အပင်နဲ့သူအစွမ်းသက်တွေရှိတယ်လူတွေမှာလဲတယောက်ချင်းစီမှာသူ့ဟာသူအစွမ်းသက်တွေရှိတယ်အဲ့တော့တပင်နဲ့တပင်ကလဲရိုင်းမင်းမှုရှိတယ်လူတွေလိုပေါ့လူလူချင်းရိုင်းမင်းကြတယ်သစ်ပင်မှာလဲရိုင်းမင်းမှုရှိတယ်ကျုံးတပင်နဲ့ဆိုက်ရုံနဲ့လဲခရီးစနစ်ကိုမထိန်းနိုင်ဘူးအဲ့တော့အင်္ဂေကတော့တင်မျိုးစိတ်တွေကိုစုံအောင်ဆိုက်စိတ်ခြင်းနဲ့မျိုးသုံးမဲ့တင်မျိုးစိတ်တွေကိုလဲအင်္ဂေကထိန်းသိမ်းခြင်းနဲ့ထိသိမ်းပြီးလို့ရှိရင်သူများတိုက်ပြီးမှဆိုရင်ဒါကိုဂါဒန်တစ်ခုအနေနဲ့ပြပြီးတော့တောင်းစားကြတယ်။အင်္ဂလိပ်စီမှာဒီဂါဒန်တစ်ခုမပြနိုင်ခဲ့ဘူး။ချပြရတာမရှိဘူး။အားဆိုရင်အရင်မြစ်ကပေါ်လုံးတော့တံပိုးမထားတာပေါ့။အခုထိတောင်းဒီတစ်တွေမျိုးသုံးပဲပျောက်သွားမယ်ဆိုရင်မယုံကြည်ရလို့ရအများကြီးရှိတယ်လေ။အခုထိပေါ်နေတော့မှထင်ရလို့လည်းအများကြီးရှိတယ်။မိမိထုတ်လုပ်တဲ့ pre-book ပစ္စည်းဟာပစ္စည်းတစ်ခုတည်းကနေအမျိုးမျိုးအသုံးပြုလို့ရတဲ့ဒီဇိုင်းတွေကိုထုတ်လုပ်တာဖြစ်ပါတယ်။ဒီ pre-book ပစ္စည်းထုတ်လုပ်တဲ့အခါမှာရောဒီဒီဇိုင်းဘိုင်းကိုအင်္ဂလိပ်ဘယ်လိုမျိုးဟိုတီထွင်လဲရှင်အင်္ဂလိပ်ကတော့အခုပြောရမယ်ဆိုရင်တော့ဒါကျွန်းကိုတော့နဲ့မတူအောင်တော့အင်္ဂလိပ်ကဒီတင်မျိုးစိတ်တွေသုံးတဲ့အချိန်မှာစဉ်းစားရတာဘိုင်းရှိပါတယ်။ဘာလို့ဒီဇိုင်းလေးတွေကအများစမ်းကြည့်ရတယ်လက်ခံနိုင်ဖို့ပြီးရင်အင်္ဂလိပ်သဘောထားဆိုရင်တော့လူနေမှုဘဝကြက်သိမ့်မှုတွေများလာပြီပေါ့နော်။ဒီတိုက်ခန်းလေးတွေကျင်းနေပါရဲ့။အဲ့တော့အင်္ဂလိပ်ကတော့ဘာလို့မူတည်ပြီးတော့စဉ်းစားရတယ်ဒီဇိုင်းဘိုင်းစဉ်းစားရတယ်။မာတီပေါ့
ဒီပစ္စည်းတစ်ခုတည်းရနေပြီးတော့နှမျိုးသုံးမျိုးသုံးလို့ရတဲ့ဟာလေးတွေမူတည်ပြီးတော့အခြေခံစဉ်းစားပါတယ်နောက်ကသေးရမယ်ပစ္စည်းလေးတွေကတဲလို့ပြီးလို့လွယ်ရမယ်တနည်းအားဟိုပြောင်းမှပြုံးလို့ဘယ်ခရင်လို့ဟာမျိုးပေါ့တစ်ခုချင်းခွဲထုတ်ရင်ထိုင်ကုန်ဖြစ်မယ်ဟိုသူ့ဘာသူစတိုးလို့အောင်လဲအောက်မှာအန်ဇယ်လေးထည့်ပေးထားမယ်အဲ့လိုပေါ့နော်ဒီဇိုင်းကိုထည့်စဉ်းစားရခြင်းမှာခုန
ဝင်စားရင်တော့ဒီဇိုင်းကိုမူတည်ပြီးတော့စိတ်ဝင်စားလာတယ်ပေါ့အဲကြောင့်အငယ်တို့ကဒီဇိုင်းမန်းကိုတော့ဦးစားပေးတဲ့အချိန်မှာနှစ်ပိုင်းပေါ့ဒီပိုင်းကတော့ဒါကိုယ်စိတ်ကူးပေါ့ဒီပိုင်းကတော့ဒီအင်တာနက်မှာကိုလိုရင်းတဲ့ဟာလေးတွေကိုအငယ်တို့ရှားရတယ်ရလာတဲ့ဒီဇိုင်းလေးကိုကြည့်တဲ့အခါမှာကိုယ့်ရဲ့ဒီနေထားနေပေါ့ကိုယ့်ပတ်ဝန်းကျင်နေထားနေတင့်တော်အောင်ဘယ်လိုပြောင်းလဲရမလဲပေါ့အဲဒါလေးတော့အငယ်တို့ကဒါမှီညံရတာပေါ့ရှိပါတယ်မိမိလုပ်တဲ့လုပ်ငန်းဟာကျေပြန့်ဖို့အချိန်တစ်ခုပေးရမယ်အငယ်တို့လုပ်ငန်းတစ်ခါလေးဘယ်လိုပြောရမလဲဆိုရင်ကျေပြန့်မှုအရန်ဟိုပါပေါ့နော်အချိန်တခုပေးရအောင်မှာဖြစ်တဲ့အတွက်ဝန်ထမ်းအင်အားတော့ဟိုနည်းနည်းနဲ့ကြဲကြဲဝိုင်းနဲ့ဟိုပါပေါ့ဖြစ်အောင်ပေါ့ဆောင်ရွက်ထားပါတယ်တကယ်တမ်းအငယ်စီမှာတော့ဝန်ထမ်းရှိရတော့15ဦးပေါ့အငယ်ကိုယ်တိုင်ကတော့ရုံးလုပ်ငန်းမထားဘူးနဲ့အငယ်ကိုယ်တိုင်ပဲရုံးနဲ့ပတ်သက်တဲ့အားလုံးဆောင်ရွက်ပါတယ်အခုလိုမျိုးပေါ့နော်အငယ်ရဲ့ဒီဘဝအတွေ့အကြုံတွေရောဒီလိုရှားပါးသိမျိုးစိတ်တွေအကြောင်းပေါ့နော်ပြည်စုံဖြည်းဖြည်းကလို့ညီမတို့ level media တွေမှာအငယ်ကျေးဇူးများတင်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီသိမျိုးစိတ်တွေကိုလည်းကျွန်တော်ဒီတဲ့ကျေပြန့် photo ခွင့်အတွက်ကိုလာပြီးတော့အခုလိုမေးမြန်းတဲ့ပါပဲဆောင်ရွက်ပေးမယ် Eleven Media Group ကိုလည်းကျွန်တော်အနေနဲ့အထူးကျေးဇူးတင်ရှိပါတယ်။ရှားပါးသစ်တွေတွင်ချင်းအောင်အသုံးပြုဖို့စူးစမ်းတင်ဆက်နေတဲ့ရွှေလန်းသစ် Preborg ဖြစ်စည်းတွေထုတ်လုပ်တဲ့ဦးမြင့်သိန်းရဲ့ဘဝအတွေ့အကြုံတွေကိုဒီတစ်ပတ်ရဲ့ Profile Season မှာတင်ဆက်ပေးထားတာဖြစ်ပါတယ်။profile season ဟာအပတ်စဉ်တန်းလာနေ့တိုင်းမှာ season တက်ဆက်ပေးနေရဖြစ်ပါတယ်ဒီ season ဟာနိုင်ငံရေးလူမှုရေးစီးပွားရေးနေပြည်တော်ကပညာရှင်တွေရဲ့ဘဝအတွေ့အကြုံပုံရိပ်တွေကို season တက်ဆက်ပေးတာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုပါလို့ဖိတ်ခေါ်ရင်းဒီ season ကနေပြီးတော့နှောက်ဆက်လိုက်ပါတယ်